ထိုင်းဆိုရကလိန်ချမ်းဖတ်မှုကျူးလွန်သူတွေကိုဓာတုနီးနဲ့သင်ကုတ်အေးယူမယ့်အစီအစဉ်ကိုလာမယ့်2023ခုနှစ်ဇန်နဝါရီလမှစတင်ဖို့ပြင်ဆင်နေတယ်လို့သိရပါဗျာ။တရားရေးဝန်ကြီးဌာနကဒီဥပဒေကိုလာမယ့်ဇန်နဝါရီလ23ရက်နေ့ကနေစပြီးအသက်သွင်းဖို့လှုံ့ဆော်နေတာဖြစ်ပြီးလိန်ချမ်းဖတ်မှုတွေကိုတစ်ခါတလေကျူးလွန်သူတွေအတွက်ရည်ရွယ်တာဖြစ်တယ်လို့သိရပါဗျာ။ပြီးခဲ့တဲ့ဇူလိုင်လကလိန်အကြမ်းဖက်မှုကျူးလွန်သူတွေကိုဓာတုနီးနဲ့ဆေးထိုးသင်ကုန်မဲ့ဥပဒေကိုလွှတ်တော်မှလျှို့ဝှက်မဲပေးတဲ့စနစ်နဲ့အတည်ပြုခဲ့တာဖြစ်ပြီးဥပဒေအသေးစိတ်ကိုတော့တော်ဝင်ဂေးဆက်ကအော်တိုဘာလနှောင်းပိုင်းမှာထုတ်ပြန်ထားတာဖြစ်ပါတယ်။ထိုင်းတရားရေးဝန်ကြီးဆွမ်ဆက်ကလိန်ပိုင်းဆိုင်ရာကျူးလွန်ခဲ့သူတွေကိုစောင့်ကြည့်ဖို့အတွက် Justice Safety Observation Ad Hoc Center JSOC ကိုတည်ထောင်ထားတယ်လို့လည်းပြောပါတယ်။အကြောင်းအရာတွေနဲ့ရင်းနှီးအောင်တာဝန်ရှိသူတွေကိုလေ့ကျင့်ပေးနေပါတယ်လို့တရားရေးဝန်ကြီးကထပ်မံပြောကြားခဲ့ပါသေးတယ်။ဒါ့အပြင်တရားရေးဝန်ကြီးဌာနကဥပဒေအသစ်နဲ့ပတ်သက်ပြီးတရားရုံးတွေအစိုးရရှေ့နေတွေပြည်ထရေးဝန်ကြီးဌာနပြည်သူ့ကျန်းမာရေးဝန်ကြီးဌာနထိုင်းတော်ဝင်ရဲတပ်ဖွဲ့တို့နဲ့နားလည်မှုစွာကျွန်လွာအရာပူးပေါင်းဆောင်ရွက်နေတယ်လို့သိရပါတယ်။လိန်ကျန်းဖတ်မှုနဲ့ပတ်သက်တဲ့ဆွဲချက်တွေနဲ့ဖမ်းဆီးခံထားရတဲ့အကျဉ်းသားအရေအတွက်မှာ9683ဦးထိရှိခဲ့ပြီးအဲ့ဒီအထက်က119ဦးကိုထိုင်းနိုင်ငံကအကျဉ်းတောင်တွေထဲကနေလာမယ့်ဇန်နဝါရီလ23ရက်နေ့ကနေ28ရက်နေ့အထိမှာလွှတ်ပေးသွားမှာဖြစ်တယ်လို့လည်းဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ဒါပေမဲ့တရားဥပဒေစိုးမိုးရေးအရာရှိတွေနဲ့သက်ဆိုင်သူတွေကတော့လိန်အကြမ်းဖက်မှုတွေကိုတစ်ခါတလေပြုမှုနေသူတွေကိုစောင့်ကြည့်နေစေဖြစ်တယ်လို့သိရပါဗျ။ဥရောပရဲ့အကြီးဆုံးလိန်ပိုင်းဆိုင်ရာကျူးလွန်သူတွေရဲ့ပြည်လဲထူထောင်ရေးစင်တာအကြီးအကဲလင်ဆောင်တာကလိန်အကြမ်းဖက်မှုတွေကိုတစ်ခါတလေကျူးလွန်နေတဲ့သူတွေအတွက်ဓာတုဗေဒနီးအရာသင်ကွတ်တာဟာဖြစ်နိုင်ခြေရှိတဲ့တစ်ခုတည်းသောရွေးချယ်မှုဖြစ်တယ်လို့2021ခုနှစ်ကပြောထားပါဗျ။လိန်အကြမ်းဖက်မှုတစ်ခါတလေကျူးလွန်သူတွေကိုဓာတုနီးနဲ့3လတစ်ကြိမ်ဆေးထိုးရမှာဖြစ်ပြီးအကျဉ်းအတွက်ဘန်းွေတသိန်းကုန်ကြမှာဖြစ်တယ်လို့လည်းသိရပါတယ်။ဝန်ကြီးဌာနအနေနဲ့ဥပဒေကိုပြင်ဆင်ဖြည့်ဆွက်ဖို့စီမင်းနဲ့ရေးဆွဲဖို့နဲ့အကောင့်ထွေဖော်တာတွေကိုရက်ပေါင်း90အတွင်းမှာအပြီးသက်ဆောင်ရွက်ရမှာဖြစ်တယ်လို့လည်းသိရပါတယ်။